လာမယ့်အောက်တိုဘာလ9ရက်နေ့မှာကြာရောက်မယ်ကမ္ဘာ့ဆရာများနေ့အခမ်းအနားကိုနိုင်ငံတော်အစ်စ်နေပြည်တော်မှာ MICC ခမ်းမမှာကျင်းပသွားမှာပါ။အဲ့ဒီအခမ်းအနားမှာလူမှုထူးချွန်ဆရာအဖြစ်တနိုင်ငံလုံးမှာ2ဦးတည်းရွေးချယ်မှာဖြစ်ပြီးတဦးကတော့အခုရက်ပိုင်းအတွင်းမှာ Facebook စာမျက်နှာတွေမှာလူတွေသတိပြုမိလာတဲ့ Skyline 6ဦးမြို့နယ်စုလီကုန်းကျေးရွာအမှတ်59အခြေခံပညာမူလာတန်းကျောင်းမှာလက်ထောက်ကျောင်းလုပ်ခဲ့တဲ့ဆရာဦးတန်းလှိုင်ဖြစ်ပါတယ်။သူဟာ2006ခုနှစ်ကနေ2014ခုနှစ်အထိလက်ထောက်ကျောင်းအဖြစ်10နှစ်လောက်အမှုထမ်းခဲ့ပြီးတပည့်တွေရဲ့ပညာရေးကိုအစဉ်တစိုက်စွမ်းအားရှိသမျှကြိုးပမ်းဆောင်ရွက်ပေးနေသလိုကျေးရွာရဲ့တာရေးနာရေးလူမှုရေးပရာဟိတလုပ်ငန်းတွေကိုလည်းတွက်ဖက်ပြီးတော့လှုပ်ဆောင်ခဲ့တဲ့ဆရာတဦးဖြစ်ပါတယ်။သူပြောင်းရွှေ့မိတ်ကြားရောက်လာပြီးသူ့ကိုနှုတ်ဆက်ပွဲပြုလုပ်ချိန်မှာတပည့်တွေနဲ့ဒေသခံတွေရဲ့နှမျောတတဝန်းနေနေတဲ့ဓာတ်ပုံတွေကိုပြီးခဲ့တဲ့လ29ရက်နေ့မှာFacebook လူမှုကွန်ရက်စာမျက်နှာတွေမှာပါလာပြီးတဲ့နောက်လူတွေကြားထဲမှာသတိထားလာမိခဲ့သလိုပညာရေးဝန်ကြီးဌာနကလည်းသိရှိသွားခဲ့ပြီးအခုလိုမျိုးလူမှုထူးချွန်ဆရာဖြစ်ဂုဏ်ပြုခြင်းခံခဲ့ရတာပါသူရဲ့အဲ့ကျွန်တော်နှုတ်ဆက်ပွဲမှာတော့ရွာနေပြီးတော့ကျွန်တော်ကမကရဘောတော့အိမ်မှာလုတ်ပြီးပါတဲ့ခန်းတာပေါ့ကျွန်တော်လည်းကျွန်တော်တော့ဒီလူဘောတော့တာမန်တော့ကိုကျွန်တော်ထင်တာပေါ့ဒါပေမဲ့သူတို့ကနေပြီးတော့ရေးွာနေပြီးတော့သူတို့ဖိစာတွေရိုက်ကော်မတီတွေပေါ့နော်အချို့ရေးမှုတွေလူငယ်အသင်းတွေခုနကအသင်းတွေတော့ဖိစာတွေရိုက်ရပြီးတော့စီစဉ်သူကသူစီစဉ်ကျွန်တော်ရေးွာနေပြီးတော့အဲ့မှာလူမှုကူညီလုပ်ငန်းတွေရောပါဝင်ဆောင်တယ်ဆိုတော့သူတို့ကလည်းဂုဏ်ပြုမှတ်တမ်းတွေဂယုဏအသင်းကလည်းကျွန်တော်ကိုပေါ့တော့အဲ့မှာမှတ်တမ်းတွေပေးပါတယ်ပေါ့နော်အဲဒီလိုပေါ့အဲ့မှာအဲ့အသင်းတွေကသူစုပေါင်းပြီးတော့သူတို့အကျိုးမှုတွေနဲ့သူတို့လုပ်ကြတယ်တို့ကမှကျွန်တော်ကိုနိုင်ကလည်းအဲ့လောက်ရှိတော့ဘောတော့အခါနာမကြည့်တော့နဲ့ဘောကျွန်တော်ရဲ့ဒီဘောပညာရေးတက်တန်းတစ်ယောက်ဘောတော့အဲ့မှာအဲ့လိုလုပ်ပြီးတဲ့ကကျတော့ကျွန်တော်တပည့်လေးတွေကဝင်လိုက်ထွက်လိုက်နဲ့မနဲ့တရားကရောလိုက်မြိတ်နေပဲလက်နာအဲ့ဒီကျောင်းသားပြီးရတဲ့ငူလိုက်ပြုလိုက်နဲ့ဘောကျွန်တော်လည်းမထိနိုင်တော့ဘူးသူတဲ့လူသားတယောက်ဆိုတော့အဲ့မှာတော့အဲ့မှာတော့အခါနာမလိုက်တော့တော်တော်လေးကျွန်တော်ဘောအခါနာကျကျွန်တော်တော်တော်လေးဘောတော့သူတို့တပည့်လေးတွေဘောတော့ပညာရေးလမ်းကြောင်းနဲ့ကြီးရောက်ကြော်သားတွေကိုကိုကျွန်တော်မရှိတော့လဲပေါ့နော်စီလုံးလုံးပေါ့နော်နောက်ဆရာဆရာမိုက်လဲဒါသူစီလုံးမှုရှိအောင်အပူဆောင်ရမှာပေါ့နော်အဲ့တော့အဲ့ဒါလေးတွေနဲ့ပညာရေးကိုကြိုးစားဖို့ရပါပေါ့နော်အဲ့ဒါလေးတော့ကျွန်တော်တော်တော်လေးတော့ပြောပါတယ်အဲပြောပြီးတဲ့အထွက်မှာတော့တော်တော်ကြီးဟိုပဲမျက်ကြီးချောင်းသီးအောင်ငိုကြနဲ့တပည့်တွေလိုက်လိုက်လဲလဲလဲဟိုပေါ့နော်ကျွန်တော်လည်းဒီဘသူရိုက်ကိုကျွန်တော်သတိမရဘူးကျွန်တော်ရင်နဲ့မြစ်တပြားနဲ့ကြားလာတဲ့မျက်ကြီးတွေပဲကျွန်တော်အဲ့ပါပေါ့နော်တကယ်ပဲကျွန်တော်အဲ့မှာတကယ်ကျွန်တော်ရဲ့ဒီဘဝတစ်ချောင်းမှာမျက်ကြီးပေါ့နော်ဒါဒီပြေချောင်းနဲ့ကြားခဲ့ပါတယ်ဒါပေမဲ့ဒီပွဲမှာတော့ဒီလူကြီးတွေအသာကြီးချက်ဖို့ကြောင့်မှနေတော့90ရေးတည်းလည်းငိုးနေကြတာတိုင်းပြီးတော့ကလည်းအိမ်မှာအဲ့လူပေါ်လေးကျွန်တော်ရဲ့ဒီကြီးပါမရွာသားတယောက်လူဒီလိုလှုပ်ဆောင်ချက်လေးတွေပေါ်လေးသူတို့ကလည်းပေါ်တော့ဒါအတန်ငွေစီပေါ်တော့အိမ်ပိုင်လေးတွေပေါ်တော့အဲ့ဒီလိုကျွန်တော်မြင်တွေ့ပါဘူးရပါတယ်ကျွန်တော်ကတော့ကဲကျွန်တော်ရဲ့ကြောင့်ပြတ်တက်လာတဲ့ဒီပေါ်လေးအကြောင်းလေးတွေသုံးကြောင်းပေါ်တော့ဒီပိုင်လေးမှာကျွန်တော်ကတော့စေနာမန်မြစ်တမန်နဲ့တကယ်ကိုတော့ကျွန်တော်ဘဝတစ်ခုကိုမြုပ်နှံပြီးတော့ကိုယ့်အိမ်လေးပမာကျွန်တော်ကပေါ့နော်လှုပ်ဆောင်ခဲ့ကျွန်တော်ရဲ့စီစဉ်တာအမှန်တရားအခုကပေါ့နော်ဒါကျွန်တော်အမှန်တရားတစ်ခုပေါ့နော်ပြရုပ်တစ်ခုပေါ့နော်ရရှိတာတော့ကျွန်တော်ပီတိဖြစ်တယ်ပေါ့ဒီလိုပဲကျွန်တော်ရဲ့ဘဝလူဆရာကြီးလည်းဒီလိုရသည်ခြင်းပါလေလူအဲ့လိုရသည်ခြင်းနဲ့ခံစားရတယ်ကျွန်တော်မှတော့ရှိပါတယ်ခင်ဗျာ